အရင်ကအသုံးမပြုခဲ့ထားတဲ့တမိုင်းခွဲရှိတဲ့ Bobek Rivers တူမြောင်းဟာအခုတော့လူတွေအသုံးပြုနိုင်တဲ့လန်ဒန်ရဲ့ရေလမ်းကြောင်းတစ်တစ်ခုဖြစ်နေပါပြီ10 years ago you would have had ပြီးခဲ့တဲ့ဆယ်နှစ်တုန်းကဆိုရင်ဒီနေရာမှာရေခဲတတားတွေ Wish Shore Z တွေနဲ့ဆက်မှုဆွန့်ပစ်ပစ္စည်းတွေအများကြီးပြတ်ထားကြတာအခုမြင်ရတဲ့ခြေအနေနဲ့တော့ခြားစီပါလုတ်ခဲ့တဲ့ဒီအစီအစဉ်ထဲမှာတော်ရိုင်းတိရစ္ဆာန်တွေခိုးအောင်နေနိုင်မှုကျူတော်တွေတည်ပေးရလဲ We've created all of this reed bed habitat ဒီဖန်ချန်တွေကခြောက်လို့တလျှောက်နေရာတော်တော်များများမှာကျူတော်တွေကိုတည်ထားပေးပြီးတော်ရိုင်းတိရစ္ဆာန်တွေရှင်သန်ချက်ဆားနေအောင်လုပ်ပေးထားပါတယ်ရေကျက်တွေဘင်းကြီးဟတ်တွေနဲ့အခြားတိရစ္ဆာန်တွေနေနိုင်အောင်ဒီခြောက်ရုပ်ထဲမှာဖန်တီးပေးထားတာပါအိုလံပစ်ပွဲမတိုင်ခင်တော့ကဒီနေရာတဝိုက်ကိုမြင်ရတဲ့မြင်ကွင်းမှာဒေတာရင်းအလုပ်ရုံတွေကစွန့်ပစ်ပစ္စည်းတွေဒီတူမြောင်းနဲ့စွန့်ပစ်ခဲ့ကြပါတယ်ဒီတူမြောင်းစီမံကိန်းကိုဒေါ်လာ89တန်းအကုန်ကျခံပြီး10နှစ်ကြာလုပ်ခဲ့ရတာပါအခုဆိုရင်ဒီတူမြောင်းကနေအိုလံပစ်အားကစားကွန်ဂျီနာတဝိုက်သွားလို့ရနေပါပြီသူ့လေပေါ်မှာတစ်နှစ်ကြာနေခဲ့တဲ့ Raymond Lyons ကဒီတူမြောင်းနောက်ဆုံးပြင်ဆင်ခဲ့တာကိုကြိုဆိုခဲ့ပါတယ်အိုလံပစ်ပတ်ကြီးထဲမှာကြောက်ချရက်ထားပြီးဒီတူမြောင်းထဲမှာနေနေရတာကိုသဘောကျပါတယ်လေနဲ့သွားလာနေတဲ့သူတွေအတွက်ကတော့စိတ်ဝင်စားစရာကိစ္စတစ်ခုပေါ့ဗျာဒီနေရာတဝိုက်ကိုလှေနဲ့ပတ်ပြီးတော်ရန်ဒလိတ်ဆန်ဒီကျက်ဆားတာကိုကြည့်ရှုခန်းစားအိုလံပစ်အားကစားကွင်းကြီးရဲ့ရှုခင်းတွေပါနှစ်သက်ကြည်နူးစေချင်ပါတယ်လေပိုင်ရှင်တွေနဲ့ခီးသွားတွေအနေနဲ့လဲတချိန်ကဒီနေရာဟာစက်ရုံစွန့်ပစ်ပစ္စည်းတွေပြည့်တဲ့နေရာတစ်ခုဆိုပြီးတခြားသူတွေကရှင်းပြနိုင်ကြတော့မှာပါကျွန်တော်မောင်သိမ့်မြတ်ပါ